1950 ပြည့်နှစ်တုန်းက IV လိုရန်နဲ့ Joseph Stafford တို့ကစားခဲ့ကြတဲ့ပွဲလေးကိုကြည့်ရအောင်ဒီအနေထားမှာအဖြူကင်ကစားတဲ့လိုရန်တယောက်တတိချာချာလေးစဉ်းစားပြီးတဲ့နောက်အရှုံးပေးသွားပါတယ်အဖြူဘာကြောင့်အရှုံးပေးသွားတာလဲသူဘာတွေတွေ့သွားလို့လဲဆိုပြီးဝိုင်းဝန်းအဖြေရှာလိုက်တဲ့အခါမှာတော့အမဲဘက်ကနေတော်တော်လေးအစိတ်ပြင်းတဲ့ရွှေခွက်တွေကိုမြင်လာရပါတယ်အမဲရဲ့ဒီအဖွင့်လေးကအဖြူရဲ့ E4 တက်ကွက်ကိုတော်တော်လေးတံပြန်နိုင်တာကြောင့်ဒီပွဲလေးပြီးသွားတဲ့အခါမှာအမဲရုပ်ကိုင်ကစားတဲ့ Joseph Stafford ရဲ့အမည်ကိုအစွဲပြုပြီးတော့ Stafford Gambit ရဲ့လို့ကြော်ကြားလာခဲ့ပါတယ်ဒါပေမဲ့လည်းဒါကခဏပဲလို့ပြောလို့ရပါတယ်အမဲကဗဟိုကိုစွန့်လွတ်လိုက်တာရဲ့ပုံးအနေထားညံပြင်းသွားတာရဲ့ပုံးတစ်လုံးစတေးလိုက်ပေမဲ့လည်းအမဲဘက်ကနေကစားရတာဖြစ်လို့ရွှေလက်အသားတိတ်မရတာတွေရဲ့ကြောင့်နောက်ပိုင်းဒီအဖွင့်ကိုတိတ်မကစားကြတော့ပါဘူးနှစ်ပေါင်း80ကျော်ကြာသွားပြီးတဲ့နောက်21ရာစုကိုရောက်လာတဲ့အခါမှာတော့ chess streamer တယောက်ဖြစ်တဲ့ International Master Eric Rosen က Stafford Gambit ရဲ့ထိရောက်တဲ့ကစားကွက်တွေကိုပြန်လည်ဖော်ထုတ်လိုက်တဲ့အတွက်လူကြိုက်များလာခဲ့ပါတယ်အားလုံးပဲမင်္ဂလာပါရှင်စစ်တွင်သင်ခန်းစာ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ပြိုင်ဘက်က E4 တက်ကစားလာတဲ့အခါမှာအမဲဘက်ကနေဘလို့တုံ့ပြန်ကစားမလဲဆိုတာလေးကိုတင်ဆက်ပေးလိုက်ပါတယ် Stafford Gambit ကမကောင်းပါဘူးဆိုပြီးလေးလာမထားမိရင်တော့ကောင်းကောင်းကြီးကိုခံသွားရမှာပါရှင် Grand Master ကြီး Hikaru တောင်မှအပျော်တမ်း online ကစားပွဲတစ်ခုမှာဒီဖွင့်နဲ့ခံခဲ့ရပူပါတယ်ပြိုင်ပွဲကြီးတစ်ခုမှာလည်း Grand Master Daniel Dubois က Stafford Gambit နဲ့ကစားတာကိုပြိုင်ဘက်ကထောင်ချောက်ကွက်ထဲရောက်မှာဆိုလို့ပုံးစတေးတာကိုလက်မခံမဲနဲ့ကစားသွားပါတယ်။ကဲအခုထောင်ချောက်ကွက်တွေအများကြီးရှိတဲ့ Stafford Gambit အဖွင့်လေးကိုကြည့်လိုက်ရအောင်နော်။ E4 E5 9F3 9F6 အဖြူက E5 ကပုံးကိုစားရင်အမဲလဲ E4 ကပုံးကိုပြန်စားပစ်မယ်ဆိုပြီးဒီလိုပုံစံတူလိုက်ရွှေ့တာကို Patrol ခန်းစစ်လို့ခေါ်ပါတယ်။ Stafford Gambit ဆိုတာ Patrol ခန်းစစ်ရဲ့လိုင်းငွယ်တစ်ခုပါ။ Knight Take E5 ဒီနေရာမှာ Knight Take E4 စားလိုက်ရင် Patrol ခန်းစစ်ပုံစံဖြစ်ပါပြီ။ Knight C6 ပုံးတစ်လုံးကိုစတေးပြီးကစားရုပ်ထုတ်တဲ့ E5 ကအဖြူမြင်းကိုပြန်ပြေးမလားမြင်းချင်းလဲမလားကမ်းလှမ်းနဲ့ဒီလိုပုံစံကို Stafford Gambit လို့ခေါ်ပါတယ်။ Knight Take C6 ပြန်မပြေးတော့ဘူးစားတယ်။ D Take C6 ဒီလိုစားလိုက်ခြင်းအဖြစ်အမဲရဲ့ပုံးပုံစံကညံ့သွားပါတယ်။အမဲမှာဗဟိုကိုထိန်းချုပ်ဖို့အတွက်ဗဟိုပုံးတစ်ခုမှမရှိတော့ပါဘူး။ဒါဆိုရင် Stafford Gambit မှာကောင်းတာတွေပါရှိလဲကြည့်ပါမယ်။အခုအမဲကမြင်းတကောင်ထုတ်ပြီးတဲ့အပြင်ဗဟိုမှာရှိတဲ့ E4 ကပုံးကိုပါစားမယ်လို့ချိန်ချောက်ထားပါတယ်။စန်တာမှာပုံးမရှိတော့တာမှန်ပေမဲ့ Bishop 2ကောင်လုံးလမ်းပွင့်နေပါတယ်။ဘရင်မကြီးကလည်းဗဟိုထီးတက်လို့ရအောင်လို့လမ်းပွင့်နေပါတယ်။ C5 မှာပုံးနှလုံးထက်နေတာမှန်ပေမဲ့ကြံ့ကြံ့ဖန်ဖန်ကောင်းကွက်ကိုရှာကြည့်ရရင်အဖြူရဲ့တကောင်နဲ့ကြံနေတဲ့မြင်းက C3 တက်လာပြီးရင်ဒီနှစ်ကွက်ကိုခြေလာချလို့မရတော့ဘူးအခုအဖြူမှာဘယ်ကစားကောင်မှမထုတ်ရသေးဘူးပြီးတော့အဖြူရဲ့ဘရင်ကိုရန်တော်မြင်းကဒီလိုတွေခုံလာပြီးအခုတော့ကစားကောင်အပြင်ဘက်ရောက်သွားပါပြီဒါကြောင့်အဖြူရဲ့ကင်းဆိုင်ကအားနေသွားတယ်ဒါတွေကိုအခွင့်ကောင်းယူပါမယ် D3 ပုံးကိုကယ်ထားတဲ့ Bishop C5 ဒီပုံစံကိုမြင်မှုကြလားမသိဘူးစွမ်းအားပြင်းတဲ့ Bishop အဖွင့်ဗီဒီယိုဒုတိယပိုင်းမှာပြောထားတဲ့ပုံစံလေးပါ Bishop အဖွင့်ကိုကျွမ်းကျင်ပြီးသားဆိုရင်တော့ဘာတွေဆက်လုပ်ရမလဲဘာတွေဆက်ဖြစ်မလဲဆိုတာသူများတွေထက်2ကွက်3ကွက်လောက်ကိုကြိုးမြင်နေပါပါအခု Bishop C5 တက်တဲ့ရည်ရွယ်ချက်ကတော့ပွဲအစမှာအားအနည်းဆုံးဖြစ်တဲ့ F ပုံးလေးကိုဖိအားပေးတယ်အဖြူကက်စလင်းမလုပ်ခင်မြန်မြန်တိုက်မယ်ကက်စလင်းပြက်အောင်လုပ်မယ်Bishop G5
မြင်းကိုလှုံမရအောင်လာချုပ်ထားတယ်ဒီတက်ကွက်ကြောင့် Stafford Gambit ရဲ့ထောင်ချောက်ကွက်ထဲရောက်သွားတယ် Knight take E4 ဘုရင်မကိုကျွေးလိုက်ပြီး Bishop take D8 ငှက်ကြီးကြပြီးတော့စားတယ် Bishop take F2 check King E2 ဒါလေးပဲပြေးစရာရှိတယ် Bishop G4 ချက်မိတ်နဲ့မိပါပြီတကယ်လို့ဒီနေထားမှာပဲဘုရင်မကြီးကိုငှက်ကြီးကြပြီးမစားတော့ဘဲနဲ့ဒီ take E4 ဆိုပြီးမြင်းကိုစားခဲ့ရင် Bishop take F2 check King take F2 Queen take D1 နဲ့ဘုရင်မကြီးရပါပြီဒီနေထားလေးကိုပဲပြန်ကြည့်ပါမယ် D take E4 Bishop take F2 checkစားလိုက်ရင်ဘုရင်မကြမှာဆိုလို့ King E2 ရွှေ့ခဲ့ရင် Bishop G5 check အဖြူဘုရင်ကြီးဘဲမှလည်းပြေးလို့မရကာလို့လည်းမရတော့စားရပြီ King take F2 Queen take D1 နဲ့ဘုရင်မကြီးရပါပြီဒီနေရာမှာမကောင်းတဲ့ဟာကိုကောင်းတာလုပ်ပြောရရင်အမဲရဲ့ C5 မှာပိုးနှလုံးထက်နေတာကအားသာချက်ဖြစ်သွားပါတယ်တကယ်လို့ C6 မှာသာပိုးမရှိခဲ့ဘူးဆိုရင်အဖြူက Bishop B5 နဲ့ဖွင့်ချက်လုပ်ပြီးဘုရင်မပြန်ယူသွားမှာပါဒီနေထားလေးကိုပဲနမူနာလေးနဲ့ဆက်ကြည့်ပါမယ် E4 E5 Knight F3 Knight F6 Knight take E5 Knight C6 Knight take C6 D take C6 D3 Bishop C5 Bishop G5 Knight take E4 ဒီနေထားမှာအဖြူကအမဲဘုရင်မကြီးကိုစားစားမြင်းကိုပဲစားစားသူ့အတွက်မကောင်းမှုဆိုတာသိတော့ Bishop E3 ရွှေ့လာတယ်ဒါဆိုရင် Bishop take E3 F take E3 အဖြူက F4 နဲ့စားလိုက်တော့ H4 E1 တောင်းဖြတ်လိုင်းကြီးကဟင်းလင်းပွင့်သွားတယ်အမဲအတွက်တိုက်စစ်ဆင်ပြီးထပ်ပြီးဖိအားပေးမဲ့နေရာဖြစ်လာတယ်တကွက်ရွှေ့လိုက်တိုင်းမှာအားသာချက်အားနည်းချက်တွေဖြစ်သွားတယ်ဆိုတာကိုသတိရပါရှင် Queen H4 check King E2 တက်ပြေးရင် Queen F2 နဲ့မိမယ်တကယ်လို့ G3 တက်ကရင်ဂျောင်ထဲကရထားကရန်ရှာခံရတော့မယ်ဘာလို့လဲဆိုတော့ Knight take G3 H take G3 စားခဲ့ရင် Queen take H1 နဲ့ရထားရမယ်ဒီနေထားမှာပဲအဖြူကရထားမပေးခြင်းလို့ Rook G1 ရွှေ့ခဲ့ရင် Knight E4 နဲ့ဖွင့်ချက်ဖြစ်မယ် King E2 တက်ပြေးရင်ခုနကလို Queen F2 နဲ့မိမယ် Rook G3 နဲ့တက်ကာခဲ့တယ်ဆိုရင် Queen take H2 အခု F2 အကွက်မှာဘုရင်မနဲ့အမိဖမ်းမှုချင်းချောက်ထားတယ် Rook G2 Queen H4 check King E2 Bishop G4 check အဖြူဘုရင်ကြီးသွားစရာမရှိတော့ပါဘူးဒါကြောင့်လာချက်တဲ့ Bishop ကိုမဖြစ်မနေစားရပါတော့မယ် Rook take G4 F2 မှာအမိဖမ်းမှာဆိုလို့ဆိုပြီးကာကွယ်ပေးရတဲ့ရထားကအခုမရှိတော့ပါဘူးဒါကြောင့် Queen F2 ချက်မိတ်ပါဒီနေထားမှာပဲအဖြူက Rook G2 နဲ့မကာကွယ်ဘဲနဲ့ Queen F3 နဲ့ကာကွယ်တယ်ဆိုရင် Knight take G3 နဲ့ရထားရပါပြီဒါကတော့ H4 E1 တောင်းဖြတ်လိုင်းကြီးကဟင်းလင်းပွင့်သွားတာကိုအခွင့်ကောင်းယူပြီးဗဟိုကမြင်းနဲ့အမဲဘုရင်မကြီးပေါင်းပြီးတိုက်စစ်ဆင်လိုက်တာအဖြူဘုရင်ကြီးရဲ့ကင်းဆိုင်ကတော့အကျော်တဲ့ရဲ့လက်နှီးစုပ်လိုပဲစုပ်ပြတ်တက်ပြီးတော့ဖွာလန်ကျဲသွားတာပါပဲရှင်ကဲနောက်ထပ်နမူနာပုံစံလေးတွေဆက်ကြည့်ပါမယ် E4 E5 Knight F3 Knight F6 Knight take E5 Knight C6 Knight take C6 D take C6 D3 Bishop C5 ဒီနေထားမှာအဖြူက Bishop G5 တက်ရင်မကောင်းမှုဆိုတာသိသွားပြီးဒီတိုင်းထားရင်လည်းအမဲမြင့်က E4 ကပုံးကိုစားမယ်ပြန်စားခဲ့ရင် D5 ပွင့်သွားမယ်
ဒါဆိုရင်အမဲကအဖြူဘရင်မကြီးလေထဲကြံခဲ့အောင်လုပ်ပြီးစားသွားမှလဲဆိုတယ်အဲ့လိုတွေဖြစ်မှာဆိုလို့ E4 ကဘုံကိုခိုင်မာအောင် F3 တက်တယ်အမဲမြင့်က E4 ကိုလာစားခဲ့ရင်လည်း F4 နဲ့ပြန်စားမယ်ဒါဆိုရင် F5 ပဲပွင့်မယ်D5 ကပွန်းနဲ့စားတာမဟုတ်တော့ D5 ကပိတ်မြဲပိတ်နေပြီးအဖြူဘရင်မကြီးကိုလည်းကာကွယ်ပြီးသားဖြစ်တယ်လို့အဖြူကသုံးသပ်တယ်အမဲနေရာကနေသုံးသပ်ကြည့်ရင်အဖြူရဲ့ F3 တက်တဲ့အကွက်ကြောင့် C5 က Bishop ပို့ပြီးတော့စွမ်းအားကောင်းသွားတယ်H4 E1 တောင်းပြန်လိုင်းကအပေါက်ကြီးဖြစ်နေတော့ရန်သူစခန်းကိုဝင်တိုက်ရမယ်လမ်းကြောင်းတစ်ခုလိုဖြစ်နေတယ်။နောက် H5 ဘရင်မထွက်ဖို့အတွက်လမ်းဖယ်လိုက်ပြီးရင်ခုနကပွဲလို့ဘရင်မနဲ့မြင်းပေါင်းပြီးတိုက်မယ်။ Knight C3 အဖြူကပုံမှန်ကစားရုပ်ထုတ်တယ်။ Queen H4 check G3 Knight take G3 H take G3 Queen take H1 နဲ့ရထားရပါပြီ။ဒါလေးကတော့အခြေခံစစ်တုရင်ကစားသမားတွေအတွက်ဘရင်မနဲ့မြင်းပေါင်းတိုက်တဲ့အလွယ်နည်းနမူနာလေးပါရှင်။နောက်ထပ်ဆက်ကြည့်ပါမယ်။ E4, E5, Knight F3, Knight F6, Knight take E5, Knight C6, Knight take C6, D take C6, E5 အဖြူကပုံးကိုမကယ်ပဲဆက်တက်ပြီးအမဲမြင်းကိုမောင်းတယ်။ Knight E4, D3 မြင်းကိုဆက်မောင်းတယ်။ Bishop C5ဒီနေထားကတော့ Stafford Gambit ရဲ့လို့နာမည်စတွင်တဲ့ကစားပွဲလေးပါအဖြူသမားကအရှုံးပေးသွားပါတယ်ဘာကြောင့်အရှုံးပေးသွားလဲဆိုတာမြင်ကြမယ်လို့ထင်ပါတယ်နော်ရှေ့မှာပြခဲ့သလိုပဲ D take E5 စားခဲ့ရင် D5 ပွင့်သွားတာဖြစ်တဲ့အတွက် Bishop take F2 check King take F2 Queen take D1 နဲ့ဘရင်မရပါမယ်ဒီနေထားမှာပဲ Bishop E3 တက်လာခဲ့တယ်ဆိုရင်လေ Bishop take E3 F take E3 Queen H4 check G3 Knight take G3 H take G3 Queen take H1 နဲ့ရထားရပါမယ်ဒီအရေးတွေမြင်လို့အဖြူသမားကအရှုံးပေးသွားတာပါနောက်ထပ်နမူနာလေးဆက်ကြည့်ပါမယ် E4 E5 Knight F3 Knight F6 Knight take E5 Knight C6 Knight take C6 D take C6 E5 Knight E4 D4 အဖြူက D5 ကိုအပွင့်မခံတော့ဘူးဘဟိုမှာပိုးနှလုံးချိတ်ထားလိုက်ပြီးနေရာယူလိုက်တဲ့အပြင် C5 မှာအမဲ Bishop လာထားလို့မရအောင်မှာလှုပ်ထားလိုက်တယ် Queen H4 F2 မှာဘရင်မနဲ့အမိဖမ်းမို့ချိန်ချောက်လိုက်ပြီးဘရင်ကြီးကက်ဆလင်းမလုပ်ခင်မှာဒီ F ပုံးကအမြဲရန်ရှာခံရပါတယ်တကယ်လို့ကိုကသွားပြီးရန်မရှာရင်ကိုရဲ့ F ပုံးကိုပြန်ပြီးရန်လာရှာကြမှာပါ G3 ဆိုပြီးမှားတက်ခဲ့ရင် Knight take G3 H ပုံးနဲ့စားရင်ရထားကြမယ် F take G3 Queen E4 ချက်နဲ့ရထားရပါမယ်နောက်ထပ်နမူနာလေးဆက်ကြည့်အောင်ပါ E4 E5 Knight F3 Knight F6 Knight take E5 Knight C6 Knight take C6 D take C6 အဖြူက Knight C3 တက်လာခဲ့ရင်အမဲကမူလရွယ်ချက်အတိုင်းပဲ F2 အကွက်ကိုဖိအားပေးမယ် Bishop C5 D3 အခုနဲ့အမဲက Knight take E4 ဆိုပြီးသွားစားလို့မရတော့ဘူးအဖြူရဲ့ C3 မှာရှိတဲ့မြင်းကဘရင်မကြီးကိုကာကွယ်ပေးတာဆိုတော့ D5 ဖွင့်ပြီးသွားစားလို့မရတော့ပါဘူးအခုအဖြူရဲ့ကင်းဆိုင်ဖက်ကဘရင်ကိုရန်တော်မြင်းမရှိတော့တာကိုအခွင့်ကောင်းယူပြီးတော့ F2 အကွက်ကိုဆက်ပြီးတော့ဖိအားပေးပါမယ် Knight G4 နောက်တစ်လဲဘရင်မနဲ့ရထားကိုခွမယ်လို့ချိန်ချောက်ထားပါတယ် Bishop E3 အဖြူကရထားအကြမခံနိုင်တော့စားထားတဲ့ပွန်ပြန်ပေးလိုက်ပြီး Knight take E3 F take E3 Bishop take E3အခု E3 မှာရှိတဲ့ Bishop ကဒီလိုဘယ်ညာတောင်းဖြတ်လိုင်းတွေကိုစိုးမိုးထားတာကြောင့်လောလောဆယ်မှာအဖြူဘရင်ကြီးကင်းဆိုင်ရောကွင်းဆိုင်ရောကစလင်းလုပ်လို့မရတော့ပါဘူးအဖြူက Bishop E2 ဆိုပြီးမှားရွှေ့ခဲ့ရင် Bishop H3 ပွန်ထိတ်မှာအလကားချကျွေးလိုက်တာတော့မဟုတ်ပါဘူးเนาะရွေချက်ရှိပါတယ်အဖြူက G take H3 စားခဲ့ရင် Queen H4 check King F1
Queen F2 နဲ့မိပါမယ်ဒီအနေထားမှာပဲ Bishop ကိုမစားတော့ဘဲနဲ့ Bishop F3 ရွှေ့ရင်လေ Bishop take G2 Bishop take G2 Queen H4 check King F1 ရှောင်ရင်ခုနလိုမိမယ် King E2 ရှောင်မြန်ရင်လည်း Queen F2 နဲ့ပဲမိပါမယ်ဒီနေထားမှာပဲအဖြူကအမဲပြေမကြီး H4 ကနေလာချက်ပြီးအမိဖမ်းမှာဆိုလို့ Bishop ကိုမစားဘဲနဲ့ G3 တက်လာခဲ့ရင် Queen D4 အခုအဖြူရဲ့ကစားရုပ်အလုံးနီးပါးကိုချုပ်ထားလိုက်ပါပြီအဖြူက Bishop G4 တက်ပြီး Bishop ချင်းလဲဖို့ကြံရင် Bishop F2 check King E2 Queen E3 နဲ့မိပါမယ်တကယ်လို့အဖြူအနေနဲ့အမိဖန်ခွက်ကရှောင်လွှဲခြင်းရင်ယထာအကြခံမှာပဲရပါလိမ့်မယ် G3 Queen D4 Rook F1 Bishop take F1 ဒါဆိုရင်တော့အမဲအနေနဲ့ကစားရုပ်အသာရပြီးအနိုင်ရရှိပါတော့မယ်ရလောက်မှာပါနော်ဗီဒီယိုအရန်ရှည်သွားမှာဆိုလို့ပထမပိုင်းကိုဒီမှာတင်မဲ့ရန်နာလိုက်ပါတယ်ရှင်စစ်တူရင်ညီကိုမောင်နှမတွေအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေလို့ကျမတို့ရဲ့စစ်တူရင်သင်ခန်းစာ channel လေးကနေဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်